မင်္ဂလာပါရှင်2020ပြည့်နှစ်ဖေဖော်ဝါရီလ2ရက်နေ့အတွက်မိုးလေဝသနဲ့ဇလားဗီဒာသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလားဗီဒာညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါပဲရှင်လွန်ခဲ့တဲ့20နှစ်ရည်အတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချိန်အခြေအနေများမှာရခိုင်ပြည်နယ်မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ထက်1ဒီဂရီစင်တီဂရိတ်ရှမ်းပြည်နယ်တောင်ပိုင်းနဲ့ပဲခူးပြည်သားကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်အထိနဲ့ရန်ကုန်ပြည်သားကြီးမှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ထက်5ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးစတိုင်းသားကြီးနယ်ပြည်နယ်များမှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့ညပူချိန်များမှာဟခမြို့မှာ1ဒီဂရီစင်တီဂရိတ်ပူတာအောင်မြို့မိုင်ရဲမြို့နဲ့တီးတိမ်မြို့တို့မှာ5ဒီဂရီစင်တီဂရိတ်စီနမ်ဆန်မျိုးရကလောင်းနဲ့မုကုမျိုးတို့မှာ6ဒီဂရီစင်တီဂရိတ်စီနဲ့ဆိုင်းတုံမျိုးနဲ့မင်းကင်မျိုးတို့မှာ9ဒီဂရီစင်တီဂရိတ်စီတို့ဖြစ်ကြပါတယ်။ဒီကနေ့နေ့လယ်တနားရီခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းများရှိတဲ့ပုံများကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတိတ်နေငယ်မှာတိတ်အသင့်တင်ဖြစ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးလုံးလုံးမှာတိတ်နေငယ်မှာတိတ်အသင့်တင်ဖြစ်နေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံများအိန္ဒိယနိုင်ငံဘက်မှလာတဲ့လေပြင်းများပေါင်းတဲ့ဟာမြန်မာနိုင်ငံမြောက်ပိုင်းဒေသတွေကိုတိုးဝင်နေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်အော်အခြေအနေမှာကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်အထင်အင်းဖြစ်နေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာအထင်အင်းရှိပါမယ်။လှိုင်းမြင်မှာမြမိုက်ကန်ယူရတရှောင်းနဲ့ကန်လော်ပင်လယ်ပြင်တို့မှာလေးပင်မှာရှစ်ပင်ခန့်ရှိနေပါတယ်။မနက်ဖြန်နံနက်တီခမ်းမန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကားနယ်သားချင်းထပ်ပိုင်းနဲ့တနင်္လာရကြီးတို့မှာနေရာကွက်ကြားမိုးနဲ့ငယ်ရွာနိုင်ပြီးချင်းပြည်နယ်ရခိုင်ပြည်နယ်မကူရနေသားကြီးမန္တလေးနေသားကြီးရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့ရန်ကုန်နေသားကြီးတို့မှာတရင်တည်တည်ဖြစ်ထုံးကစကားနယ်သားချင်းအောက်ပိုင်းနေပြီးတော့ကယားပြည်နယ်မကူရနေသားကြီးနဲ့အေရရနေသားကြီးတို့မှာအများအားဖြင့်သာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တနင်္လာကြီးနဲ့ပြည်내များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗီဒာခံမှန်းချက်များကိုတင်ပြပါမယ်နေပြည်တော်နဲ့ဒီတစ်ပတ်အတွက်မနက်ဖြန်နံနက်ထိခမ်းမကြမှာအများဖြစ်သွားရပြီးအနေဆုံးပူချိန်မှာ16ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်မြို့နဲ့ဒီတစ်ပတ်အတွက်မနက်ဖြန်နံနက်ထိခမ်းမကြမှာတာယာပြီးအနေဆုံးပူချိန်မှာ20ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့ဒီတစ်ပတ်အတွက်မနက်ဖြန်နံနက်ထိခမ်းမကြမှာအများဖြစ်သွားရပြီးအနေဆုံးပူချိန်မှာ18ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခံမှန်းချက်ကတော့
စကားတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာညပူဇင်များအနှိမ့်ငယ်ယောနယ်နေပါမယ်ရှင်။